Hello အားလုံးမင်္ဂလာပါဘောဘောမချန်ကနေကြိုဆိုပါရစေ။ဆိုတော့ Manchester United အသင်းကတော့ကျွန်တော်တို့အဝေးကွင်းစီဗီလာကွင်းကိုသွားကစားတဲ့အခါမှာ3ဂိုးဂိုးမရှိနေရှက်စရာကောင်းအောင်ရှုံးပြီးတော့2ကြော်ပေါင်း 5-2 နဲ့သူတို့တွေထွက်လာခဲ့ရပြီပေါ့။ဆိုတော့ဒီကျွန်တော်အဲ့ဒီတပွဲပဲကျွန်တော်ကြည့်ခဲ့တယ်ပေါ့နော်။ခုလေးကြည့်မှသာ Sporting နဲ့ Juventus ကလည်း2ကြော်ပေါင်း 1-2 နဲ့ Juventus ကနောက်ဆက်စင်ကိုတက်တယ်။ Union စိတ်နဲ့ကျွန်တော်တို့ Leverkusen ကလည်းကျွန်တော် Leverkusen က2ကြော်ပေါင်း 2-5 နဲ့နောက်ဆက်စင်ကိုတက်တယ်။ရိုမာနဲ့ဖီယင်နူကတော့သူတို့တွေပေါ့နော်ဒါအချိန်ပုံမိနစ်120ကန်နေတော့ပေါ့အခုချိန်ကြီးဒါပေမဲ့လက်ရှိမှာရိုမာက 4-1 နဲ့နိုင်ထားတယ်ဆိုတဲ့အခါကျတော့ရိုမာကပဲတက်မဲ့အနေထားပါနော်ဆိုတော့ကျန်တဲ့ပွဲစဉ်တွေတော့ကျွန်တော်မကြည့်ခဲ့ရဘူးဆိုတော့ယူနိုက်တက်ပွဲက watch down လုပ်ခဲ့တာဖြစ်တယ်အဲ့ဒီပွဲစဉ်ကြောင့်ကျွန်တော်ပြောအောင်ဆိုတော့ဒီပွဲကဗျာကျွန်တော်ဘယ်လိုပြောမလို့ Manchester United ကကျွန်တော်တို့ဒီဘယ်လိုပြောလို့စီဗီလာကယူနိုက်တက်ကိုနိုင်သွားတာမဟုတ်ဘဲနဲ့မကွိုင်းရိုင်းနဲ့ဒီဒီယာကယူနိုက်တက်ကိုနိုင်သွားတယ်လို့ဖြစ်နေပြီဒါစီဗီလာကိုကျွန်တော်အနေနဲ့ချီးကျူးအောင်ပါစီဗီလာကပထမပိုင်းသူတို့ကစားကလေးကသူတို့အနေနဲ့လုံးဝခိုရာကက်တာသိရမလား။အော်ဘသူကတော့အဆင်မပြေတာဒါမှမဟုတ်သူတို့တွေမရှိခဲ့ဘူး။နော်နေရာစုံကကျွန်တော်တို့ဂိုးသမားဘူနိုကလွှဲရင်ကျန်တဲ့အောက်ဖီးပလေယာ10ယောက်လုံးကတိုက်စစ်ဆလို့ရှိရင်လည်းတရဇက်လိုက်ကြတာဝုံဝုံဝုံအင်းနော်ပေါ်လုံးမရှိဘူးပရက်ဆင်းလုံးမယ်ဆလို့ရှိရင်လည်းဝုံဝုံဝုံခံစစ်နော်ကျွန်တော်တို့အနေနဲ့ဟာတံပြန်နေပြီးရပြီဆလို့ရှိရင်လည်းတခါနဲ့တပြုံကြီးပြန်ဆင်းပြီးတော့ဘူးဒီပွဲမှာဗျာစီဗီလာကငါတို့နိုင်ကိုနိုင်မယ်ဆိုတဲ့ပုံစံမျိုးနဲ့ကစားသွားတာမန်ချက်စတာယူနိုက်တက်ရဲ့ဘက်ကတော့ကျွန်တော်အနေနဲ့ကွင်းလင်မှာဖာနန်ဒက်စ်မပါတဲ့ကွင်းလင်ကဘာမှအလုံးမဖြစ်ဘူးတပွဲလုံးအတိုင်းတာနေနဲ့ဂိုးပေါက်ကန်သူမှု16ကြိမ်ရှိတယ်ဂိုးပေါက်တက်တာ3ကြိမ်ပဲရှိတယ်ဘယ်အပိုင်အခွင့်အရေးဖန်တီးမှုမှာတစ်ကြိမ်မှမတွေ့ခဲ့ရဘူးဆိုတော့ဖာနန်ဒက်စ်မပါတဲ့ကွင်းလင်ဟာ influence လည်းမဖြစ်တယ်လို့ war rate လည်းဘာမှသိမရှိဘူးနော် war rate လည်းဘာမှသိမရှိဘူးအခွင့်အရေးလေးဖန်တီးပေးနိုင်ခြင်းမရှိဘူးဒါဒီ finalist မပါတဲ့အကျိုးပဲเนาะသိတယ်မလားเนาะပြီးလို့ရှိရင်ကျွန်တော်တို့ကွင်းလေးကကစားမားတွေကိုဘယ်လိုပြောလဲဆိုတော့ရှုံးနေတဲ့အခါမှာကစားမားတွေစိတ်နဲ့ကြနေတဲ့အခါမှာကစားမားတွေယုံကြည်မှုပျောက်ဆုံးနေတဲ့အခါမှာပြန်ပြီးတော့ကိုယ်အသင်းပေါ်တွေကို motivate လုပ်ပေးမဲ့ဘာ captainment လည်းကျွန်တော်မတွေ့ခဲ့ရဘူးနောက်မှာတော့ခေါင်းဆောင်ကြီးကတော့ရှိတာပေါ့သိတယ်မလားဒါပေမဲ့လည်းသူကတီဂျီသူကြီးဆိုတဲ့အခါကျတော့เนาะဘာမှန်သူကတိတ်ပြီးတော့မပြောဘူးเนาะဆိုတော့မပြောတဲ့ပြင်သူကအမားပါလှုပ်သွားသေးတယ်သူနဲ့ဒီဂီယာပေါင်းပြီးတော့เนาะနှစ်ယောက်ပေါင်းပြီးတော့အမားတလုံးလှုပ်သွားသေးတယ်ဒီရာကတော့ဒီနေ့ပွဲမှာမန်ချက်စတာနဲ့တင်ကိုကျွန်တော်တို့လုံးဝမနော်ပွဲပြိုင်ပွဲကနေထွက်စီခဲ့တဲ့ကစားမလို့ကျွန်တော်ပြောရမယ်ဒါမျိုးလို့ကျွန်တော်ကတော့ဟိုကိုတင်းရဲ့ကစားမကိုတယောက်တည်းကို individualize လုပ်ပြီးတော့အမှားပြောတယ်မျိုးလို့ကျွန်တော်မလုပ်ချင်ဘူးပေါ့ဒါပေမဲ့လေလို့၃ဂိုးမှာ၃ဂိုးကျွန်တော်ကဒီဂီယာရဲ့အမှားနဲ့မกินဘူးပေါ့တတိယဂိုးကတော့လုံးဝဒီဂီယာရဲ့အမှားကြောင့်ကျွန်တော်ပြီးခဲ့ရတာဖြစ်ပြီးတော့တောင်းကံဘုံကနေခေါင်းတက်တဲ့လုံကလည်းပုံမှန်ကိုသမားတယောက်ဆိုလို့ရှိရင်တော့မှ safe နိုင်တဲ့အနေထားပါဒီဂီယာနဲ့လိုအပ်ချက်တွေရှိခဲ့တာပထမအဆုံးအလုံးကတော့တကယ်တော့မကွိုင်းရကိုမဟာရယာဆဲကြတယ်မကွိုင်းရကိုမဟာရယာဆဲကြတယ်ဒီညမှာကျွန်တော်ပြောချင်တာကဒီနေရာမှာနှစ်ယောက်စလုံးကလိုအပ်ချက်ရှိတာဗျာနံပါတ်1မကွိုင်းရကလက်ဖြန့်ပြီးတော့တောင်းတယ်โอเคလက်ဖြန့်ပြီးတော့တောင်းတဲ့အခါမှာသူအနေနဲ့ဂျန်တဲ့ကစားမ3ယောက်ကဟို space ကအလူကြီးရှိနေတုန်းဆိုတော့တကယ်လို့ဒီနေရာမှာ Lisandro Martinez တို့ Fernandez တို့เนาะ Eriksen တို့เนาะ Casemiro တို့ဆိုလို့ရှိရင်အချင်းညီတို့ကိုအကောင်းဆုံးကင်တွင်နိုင်တယ်အေးအေးဆေးဆေးပဲပြဿနာမရှိဘူးဒါပေမဲ့မကွိုင်းရကသူက confidence ကအပြည့်ပဲသူကလက်ဖြန့်တော့မှတောင်းလိုက်တယ်ဒီဂီယာကလည်းပေးလိုက်တယ်ပေးလိုက်တဲ့အခါမှာဟယ်ဒီမကွိုင်းရကသူ့ရဲ့တစ်ချက်ထိပြီးတော့တစ်ချက်ထင်းနဲ့ဘောလုံးလှမ်းပေးတာကအဆင်မပြေဘူးဗျာအရင်ကတည်းကမှ pressure အောက်မှာဘာလို့လို့လုံးဝမှမသိတဲ့ဟယ်ဒီမကွိုင်းရကတိုင်ပက်နေပါတယ်ဆိုတော့အဲ့လိုမျိုးမှအမှားလုပ်ပြီးတော့ဂိုးသွားတယ်ချွတ်ချွတ်တော့မကွိုင်းရကကိုမားရရခွာဆဲကြတယ်ပေါ့ဒီနေရာမှာကျွန်တော်ပြောချင်တာက DB ဒီဂီယာအနည်းနဲ့လည်းတိထားမယ်ဒါနားလေထားရမှာဗျာနားနေမယ်ဆိုတော့ကို့အသင်းရဲ့အသင်းပေါ်ကိုပြောတာပါโอเคငါအသင်းပေါ်ကတော့တောင်းနေပြီပရက်ရှာကလည်း3ယောက်ကဘေးမှာရှိနေတယ်ပြီးလို့ရှိရင်ကျွန်တော်တို့စီဗီလာကမဟာရယာကျွန်တော်တို့နေပရက်ဆင်းလုပ်နေတဲ့အချိန်အဲ့လိုအချိန်မျိုးမှာဒီဂီယာကပေးလိုက်တယ်ပေးလိုက်တဲ့အချိန်မှာပြောကျူကပြောနေတာပါဗျာကြည့်ရတော့မှာပဲဟုတ်တယ်မလားโอเคဒီကစားမကဒီငါအသင်းပေါ်ဟယ်ဒီမကွိုင်းရကဘောလုံးထိချက်တစ်ချက်တည်းလူရာကိုရောက်အောင်ပေးနေတဲ့ကစားမမျိုးလားအဲ့လို ability အဲ့လိုစွမ်းဆောင်ရည်ရှိတဲ့ကစားမလားကျွန်တော်ကြည့်ရမှာပါမကွိုင်းရကတော့သူကိုယ်တိုင်ကလည်း confidence အပြည့်နဲ့တောင်းနေလုံလောက်တဲ့ space တခုလေးရှိတယ်။နောက်ထပ် pass တခုလုံနိုင်ဖို့လုံလောက်တဲ့ space တခုလေးရှိတယ်ဆိုပေမဲ့ကျွန်တော်တို့ဒါကတော့မကွိုင်းရရဲ့ကျွန်တော်တို့အမှားကများသွားတာပေါ့ဗျာ။ဒါပေမဲ့လေလို့သူတို့နှစ်ယောက်ပေါင်းနေအမှားပါ။ဒီနေ့ပွဲက David De Gea ရဲ့အမှားကအကြီးကြီးပါကျွန်တော်တို့နော်။ဒီကမကွိုင်းရဆိုရတဲ့ De Gea ရဲ့အမှားကအကြီးကြီးပါကျွန်တော်တို့ဟိုဘလူးပြန်ဘလူးမန်းကိုကျွန်တော်ပြင်လို့မရတဲ့အနေထားကြီးပေါ့။ဆိုတော့ Sevilla ကကျွန်တော်အနေနဲ့ Essence 73မှာရှိနေတယ်။ကျွန်တော်ပွဲကျုပ်30ချက်တွေလုပ်တဲ့အခါမှာဘူရောင်းလို့ဆိုတဲ့အခါကျတော့ဟာစိတ်လူတွေစီဗီလာကိုရှုံ့မတွက်နေတော့စီဗီလာဆိုတာကအမြဲတမ်းပြောရတယ်ဗာလဲဒီရီယယ်မက်ထရစ်လိုပဲချန်ပီယံစ်လိရဲ့ရီယယ်မက်ထရစ်လိုပဲရရှိယူရိုပါလိမှာလည်းစီဗီလာကကြိုက်တဲ့နှစ်ကိုကျွန်တော်ပြင်ကြည့်ကြည့်နောက်ဆုံးနေ့တွေမှာနီးပြဘလောက်ဖဲပြောင်းပြောင်းကစားသမားတွေဘလောက်ဖဲပြောင်းပြောင်း
နောက်ဆုံး၄သင်းကျင်တဲ့ဆီမီဖိုင်နယ်ဆိုပြီးစီဗီလာကအမြဲတမ်းပါတယ်ကြိုက်တဲ့အသင်းနဲ့တွေ့အမြဲတမ်းကြော်တယ်ယူနိုက်တက်ဆိုလို့ရှိရင်စီဗီလာနဲ့ကျွန်တော်တို့နေတွေ့တာတကြိမ်မှအနိုင်ရဖို့ရမရှိဘူးလုံးဝမနိုင်ဘူးเนาะအခုချိန်ထိတကယ်မနိုင်တာအဲ့ဒါမျိုးကိုကျွန်တော်ပြောတဲ့ခါကျတော့ယူနိုက်တက်တို့ချိုးပရိသတ်တွေကဟာကိုသင်းကူမှအဲ့လောက်မှယုံကြည်မှုမရှိဘူးလားအာကိုသင်းကူမှအဲ့လောက်မှယုံကြည်မှုမရှိရင်အားပေးမနေနဲ့ကွာဘာညာဘာညာကိုရီးယားကိုသင်းလောက်ပဲတိကြတာသူများအသင်းကโอเคကိုပြိုင်ပဲတင်းကဘလို့အချင်းကြီးရှိနေတယ်လေဒီလိုပြိုင်ပွဲမျိုးမှာမပါလောက်တဲ့တယ်လေဆိုတာတွေကိုသူကသိခေါင်းနေမထက်ကြအောင်အာငါတို့သင်းနိုင်မယ်ငါတို့သင်းနိုင်မယ်အမြဲတမ်းပဲနိုင်မယ်လို့တွေးထားနေကြတာဆိုတော့ပြောချင်တာကဒီနေ့ပွဲမှာစီဗီလာဟာထိုက်လိုက်တဲ့နေနဲ့ကိုနိုင်သွားတာပဲရသွားတယ်ကိုရီးယားကံကောင်းနေရီရောတိတယ်မလားငါတို့အမှားအကြောင်းပေးရတာတွေရောပြောနေကြပြီမဲ့အကယ်လို့စီဗီလာသာ pressing မလုပ်ရင်အကယ်လို့စီဗီလာသာသူ့လို့သူမလုပ်ရင်ဟုတ်တယ်မလား United အနေနဲ့ဒီလိုအမှားကလုပ်เสียအကြောင်းကိုမရှိဘူးဆိုတော့စီဗီလာအနေနဲ့ထိုက်တဲ့တဲ့နဲ့ကျွန်တော်နိုင်သွားတဲ့ပွဲပဲကျွန်တော်အနေနဲ့ကတော့ဟိုဘယ်လိုပြောလို့ဆိုတော့ကိုအသင်းရဲ့ဘက်ကဟိုဘယ်လိုပြောလို့ကစားမားတွေကနီးပြတွေကပရိသတ်တွေတော်များများကဖလားတွေရဲ့ပြင်မလားဟိုဘယ်လိုပြောလို့လူချင်းတဲ့ဟာတွေအကုန်လုံးကတော့ရချင်းကြတာပေါ့ဗျာသိတယ်မလားဒါပေမဲ့လည်းလူမဖြစ်နိုင်ဘူးဆိုတော့သိနေတာကိုအသင်းမှာကစားမားတွေ၄၅ချောက်တန်ရသွားပြီဟုတ်တယ်မလားဒါပေမဲ့ဒါဟာအကြောင်းပြချက်ပြီးတယ်မဟုတ်တော့ဘူးဗျာကိုအသင်းရဲ့အချင်းကြီးကိုကျွန်တော်နားလည်ရတာမှโอเคငါတို့လူတွေတန်ရသွားပြီဒါဆိုလို့ကျွန်တော်ဘယ်ဟိုအာယုံဆိုင်တင်တယ်လေရှင်းရှင်းလေးရေလေပရီးမီးယားလိမှာအဆင့်လေးကိုပဲအာယုံဆိုင်ရမှာလာမယ့်နေ့မှာလေစိတ်ချဘရိုက်တန်နဲ့ကဒီပုံစံနဲ့သာကစားမင်းမင်းတက်ဖို့ကဝေးဟိုဘရိုက်တန်ဆိုတာကစီဗီလာထက်အမင်းအစအများကြီးတာတဲ့အတင်းသိရမလားဒါကြောင့်ဘောနော်ကျွန်တော်အနေနဲ့လက်ရှိဒီပွဲမှာကျွန်တော်စီဗီလာကန်ကောင်းခဲ့တဲ့ဘာညာပြောနေကြပြီမဲ့ကန်ဆိုတာကိုလုံးလို့ဖြစ်လာတဲ့အရာပဲဟုတ်တယ်မလားထားလိုက်တဲ့နေနဲ့ကျွန်တော်နောက်တစ်ဆင့်ကိုတက်သွားတယ်မန်ချက်စတာနဲ့တင်ကတော့နှစ်ကြော်ပေါင်း 5-2 နဲ့ကိုကျွန်တော်တို့ဒါအရှက်တဝဲရှုံးနေကြတာအရှက်တဝဲဆိုတာမျိုးကနော်ကျွန်တော်ဒီနေ့ဒီ3ကိုအတွင်းခံလို့ပြောတာမဟုတ်ဒါလည်းပါတော့ပါတော့လည်း3ကိုအတွင်းခံရလို့ဥတည်ပြီးပြောတာမဟုတ်ဘူးဗျာအချက်တကွဲဆိုတာက performance ကြောင့်ပါတပွဲလုံး16ကြိမ်ကန်နေပြ3ကြိမ်ကူပေါက်တဲ့တဲ့ကန်နေလုံးတွေကလည်းကက်စမဲလိုလောက်ကန်တာပဲအန်တိုနီဆန်တိုလည်းမကန်ဘူးဆန်ချိုလည်းမကန်ဘူးဖာနန်ဒက်စ်မပါတဲ့ကွင်းလေကဘာမှအလုံးမဖြစ်ဘူးဖာနန်ဒက်စ်မပါတဲ့ကွင်းလေကတော်တော်များများကဖာနန်ဒက်ရှိတော့ငါဆိုလို့ရင် United တင်ရင်ပရိသတ်တွေကဘာပြောကြလဲဆိုတော့ဟာဒီကောင်ကဆရာကြီးလှုပ်ချင်နေတာကွင်းလင်မှာဟိုလူကိုလက်ညှိုးထုတ်လိုက်ဟိုလူကိုလက်တကားကားနဲ့လှုပ်လိုက်တိတယ်မလားဟိုလူကိုအော်ပြောတယ်ဆရာကြီးလှုပ်ချင်နေတာယူနိုက်တက်တင်ရဲ့ကိုပိုင်ပရိသတ်တွေကတော့မှပြောကြတာပြိုင်မဲ့ပရိသတ်တွေကတော့ပြောမှာပဲဒါကျွန်တော်ကပြောလို့မရဘူးလေပြိုင်မဲ့ပရိသတ်တွေကဟုတ်တယ်မလားဒါသူတို့အနွိုင်းဖြစ်စေတဲ့ကစားမှာပြောမှာပဲဒါပေမဲ့ဖန်တဲ့ကရှင်းရှင်းလေးခေါင်းထဲမှာရှိတာအတင်းအကျိုးမြတ်ဖြစ်သွားဖို့အရေးကြီးတယ်မိမမိပြိုင်မဲ့ပရိသတ်တွေဘာမြင်နေမြင်နေသူကယူမဆိုင်ဘူးဟုတ်တယ်မလားဒန်လူကြီးကိုဖိအားပေးလို့ယူနိုက်တက်ကပြည်တယ်ပေါ်ရသွားမယ်ဒန်လူကြီးကိုဖိအားပေးလို့ယူနိုက်တက်ကပင်ရီရသွားမယ်ဆိုလို့ရှိရင်ဒါဒီအသင်းအတွက်အကျိုးမဲ့ဖြစ်တာပဲကျန်တဲ့ပရိသတ်တွေသူ့ကိုမြင်တာမမြင်တာသူစိတ်ဝင်စားဘူးသူ့ရဲ့အလုပ်ကရှင်းရှင်းလေးရယူနိုက်တက်ကိုအကျိုးပြုဖို့ပဲဟုတ်တယ်မလားပြီးလို့ရှိရင်ကိုအသင်းရဲ့ကစားမားတွေတိုင်ပတ်နေတဲ့အချိန်မှာစိတ်တက်တွေကြနေတဲ့အချိန်မှာ motivate လုပ်ပေးနိုင်ဖို့ကကပတိန်တယောက်ရဲ့တောင်းပန်ပဲဟုတ်တယ်မလားကပတိန်ဆိုတာမျိုးကခေါင်းဆောင်လက်ပတ်ပတ်ထားစရာမလိုဘူးဗျာဟုတ်တယ်မလားဒါ automatic သူ့အတူပါပြီးသားအခုမှရှိမှတော့ကျွန်တော်တို့မှာအဲ့လိုမျိုးကစားမမတွေးခဲ့ရအောင်အဲ့တော့ဘာဖြစ်လို့ဆိုတော့ဝမ်းစီနဲ့ရှုံနေတော့မှဘာကစားမားရိစီရဲ့ဘက်ကဘာတက်တွဲကြွကြွမှကစားနာမျိုးလည်းမတွေးရဘူးဘာစိတ်လိုက်မှဘာကစားတာမျိုးမှလည်းကျွန်တော်မတွေးရဘူးနိုင်ပွဲစာလောင်စိတ်ဟာစီဗီလာတင်းရဲ့ကစားမားတက်ရောက်ရဲ့စိတ်ကြတောင်ကျွန်တော်မမီခဲ့ဘူးစီဗီလာတင်းကစားမားတွေကအလုံးဝအမှန်ကန်ဆိုလို့ဒီနေ့ပွဲစဉ်မှာကစားသွားတာဒါကြောင့်မလို့ဒီပွဲမှာယူနိုက်တက်ဟာဘာအကြောင်းပြချက်မှလည်းပြီးရမလို့တလို့တကယ်ကိုဘူရောလုံးဆိုတော့ထိုက်ထိုက်တဲ့နဲ့နဲ့ရှုံခဲ့ရတဲ့ပွဲပဲကျွန်တော်ကတော့ဒီကနေ့ပြောလို့ရှိရင်တော့ဒါရှက်စရာရှုံးနေပွဲပဲ၃ကိုကိုမရှိနေရှုံးလို့ဆိုတာမျိုးဆိုတာတဲ့ performance ကြောင့်တော်တော်ကြီးကိုကျွန်တော်စိတ်ပျက်စရာကောင်းတာ။နောက်တစ်ချက်ဘာပဲပြောရလို့ဒီမှာဆိုလို့ချင်းကျွန်တော် Manchester United ကတော့ထွက်ခွာခဲ့ရပြီ။နော်ထွက်ခွာခဲ့ရပြီ။ဆိုတော့သူတို့အနေနဲ့လာမယ့် Brighton နဲ့ပွဲစဉ် FA Plus မှာရောထပ်ပြီးတော့ထွက်အမလားကျွန်တော်ကြည့်ရမယ်နော်။ညီကတို့အနေနဲ့ရောဒီပွဲမှာကြီးခဲ့တဲ့ညီကတို့ရှင်ဘယ်လိုများလဲ။ဘာရီအားနည်းချက်တွေဖြစ်ခဲ့တယ်လို့ထင်လဲ။ဘာရီက United အသင်းကိုဒါထွက်ခွာစေခဲ့ရတယ်လို့ထင်လဲ။ Comment မှာဝင်မှချက်ပြီးသွားကြပါ။ချစ်ချူပါဗီဒီယိုမျိုးစီများလုံးကိုကြည့်သူများကြီးတင်ပါတယ်။